င်္ဂလာပါရှင်။ဒီဇင်ဘာလ29ရက်တောက်ကြနေ့ရွှေရံခွဲရန်ကုန်တခွင်သတင်းစုံလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဥစားတင်ဆက်မဲ့သတင်းကတော့ပင်ဆယ်လာရောက်ထွက်ယူတဲ့အငြိစာဝင်နေများအားအမထာဆန်းများထောက်ပံ့ပေးတဲ့သတင်း။ရန်ကုန်တိုင်းဒေသကြီးလှဲကူမြို့နယ်မြမစီပွားရေးဘဏ်တွင်နိုင်ငံဝင်နှင့်အငြိစာပင်ဆယ်လာစာဝင်များကိုလာစဉ်ပုံမှန်ထုတ်ပေးလျက်ရှိပြီးပင်စင်လာစာလာရောက်ထွက်ယူလျက်ရှိတဲ့နိုင်ငံဝင်နဲ့အငြိမ်းစားများကိုရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ရဲ့လမ်းညွှန်မှုဖြင့်ဒီဇင်ဘာ28ရက်နေ့နံနက်ပိုင်းကမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌဦးရထွန်းလောင်နဲ့အဖွဲ့ဝင်များကအမထဆန်များကိုတွားရောက်ထောက်ပံ့ပေးရကြောင်းသိရပါတယ်။အဲ့ဒီလိုပေးရရာတွင်ပင်စင်လာစာလာရောက်ထွက်ယူကြတဲ့နိုင်ငံဝင်နဲ့အငြိမ်းစား32ဦးတို့အားတဦးလင်းအမထအကောင့် 15.8 တိန်းလုံးဖြင့်စုစုပေါင်း 38 ကိုထောက်ပံ့ပေးရကြောင်းသိရှိရပါတယ်။အလားတူဒီဇင်ဘာ28ရက်နေ့နံနက်ပိုင်းကမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌဦးစီသူကျော်နဲ့အဖွဲ့ဝင်များကဒလမြို့နယ်မြမစီပွားရေးဘဏ်တွင်ပင်စင်လာစာလာရောက်ထုတ်ကြတဲ့နိုင်ငံဝင်နဲ့အငြိမ်းစား10ဦးတို့အားတဦးလင်း15ပြည်အိတ်နဲ့ခောက်ဆဲကြောက်အထုပ်20ထောက်ပံ့ပေးရကြောင်းသိရပါတယ်ရှင်။ဒီသတင်းကိုတော့အေးအေးနွဲ့ကပေးပို့လာတာပါ။ဆက်လက်တင်ဆက်မယ့်သတင်းကတော့86နှစ်မြောက်လွတ်လပ်ရေးနေ့အကျိုးလူငယ်အသည့်ပညာပေးဟောပြောပွဲနေရက်စာဆောင်ပြပွဲနဲ့စာအုပ်ပြပွဲပြုလုပ်တဲ့သတင်း။ရန်ကုန်ရှိပိုင်းခရိုင်ဘုဒ္ဓထောင်မြို့နယ်တွင်86နှစ်မြောက်လွတ်လပ်ရေးနေ့အကျိုးလူငယ်အသည့်ပညာပေးဟောပြောပွဲနေရက်စာဆောင်ပြပွဲနှင့်စာအုပ်ပြပွဲကိုမြို့နယ်ချေခဲပညာဦးစီးဌာနနှင့်ပူးပေါင်းပြီးဒီဇင်ဘာလ29ရက်နေ့7နာရီကဘုဒ္ဓထောင်မြို့နယ်အမှန်နေချေခဲပညာထက်တန်းကျောင်းခွဲဗရန်များခန်းမမှပြုလုပ်တယ်လို့သိရပါတယ်။ဟောပြောပွဲတွင်အထက်တန်းများဆရာမဒေါက်တင်မာလင်းနှင့်မြို့နယ်ပြည်ချိုင်းနှင့်ပြည်သူဆက်ဆံရေးဦးစီးဌာနဦးစီးရရှိဒေါက်ခင်ဝင်းကြည်တို့ကလွတ်လပ်ရေးကိုလူငယ်များတက်မိုးထားထိန်းသိမ်းကြရန်ဟောပြောကြပြီးနေရက်စာဆောင်များစာအုပ်စာဆောင်များအခင်းကျင်းပြသပါရယ်အဲ့ဒီနောက်ပြည်ချိုင်းနေပြည်သူဆက်ဆံရေးဦးစီးဌာနကထုတ်ဝေတဲ့86နှစ်မြောက်လွတ်လပ်ရေးနေ့အထိမ်းအမှတ်သတင်းစကားလက်ကမ်းစာဆောင်များကိုကျောင်းသားကျောင်းသူများအဖြန့်ဝေပေးလို့သိရပါရယ်ရှင်ဒီသတင်းကိုတော့ခင်ဝင်းကပေးပို့ထားပေးဖြစ်ပါရယ်ထပ်မံတင်ဆက်မယ့်သတင်းကတော့တိုတေမြူနရီအခြေခံဗုဒ္ဓဘာသာသင်တန်းစင်မွေကျင်းပတဲ့သတင်းရန်ကုန်တိုင်းဒေသကြီးတွန်တေးမြို့နယ်ရှမ်းစုကြည်ကျေးရွာအုပ်စုရှမ်းစုကြည်ကျေးရွာမန်ပြည်သာသနာ့ရေးသာဖုံးတော်ကြီးတင်ပညာရေးကျောင်းတွင်အခြေခံဗုဒ္ဓဘာသာသင်တန်းစင်ပွဲကိုဒီဇင်ဘာ28ရက်နေ့နေ့10နာရီကပြုလုပ်ကြောင်းသိရပါသည်။သင်တန်းသို့ကျောင်းသားကျောင်းသူ45ဦးတက်ရောက်တင်ကြပြီးသင်တန်းစင်ပွဲတွင်ကျောင်းအုပ်ဆရာတို့ဥတုမနဘေးဝင်သားနှင့်တာဝန်ရှိသူတို့ကသင်တန်းစင်လက်မှတ်များပေးရကြောင်းသိရှိရပါသည်ရှင်။နောက်ဆုံးတင်ဆက်မယ့်သတင်းကတော့မော်ဘီမြူနယ်တွင်မြန်မာအီလက်ထရောနစ်မေးပေးဆက်ဖြင့်လက်တွေ့စံတမ်းမေးပေးလည်လာခြင်းဆောင်ရွက်တဲ့သတင်း။ရန်ကုန်တိုင်းဒေသကြီးမော်ဘီခဲမော်ဘီမြို့နယ်တွင်မဲဆန္ဒရှင်ပြည်သူများမြန်မာအီလက်ထရောနစ်မဲပေးဆက်ဖြင့်လက်တွေ့ဆက်သက်မဲပေးလည်လာခြင်းကိုဒီဇင်ဘာ28ရက်နေ့9နာရီကအမတ်နေအခြေခံပညာထက်တန်းကျောင်းပညာရတနာခမ်းမမှကျင်းပလို့သိရပါတယ်။ဆက်သက်မဲပေးဆောင်ရွက်ရာတွင်ခရိုင်နှင့်မြို့နယ်အစဌာနဆိုင်ရာများနိုင်ငံရေးပါတီများမှကိုယ်စားလှယ်များရက်ကွက်လေးရက်ကွက်နှင့်ကျေးရွာအုပ်စု39အုပ်စုမှစုစုပေါင်းမဲဆန္ဒရှင်ပြည်သူ1062ဦးကလက်တွေ့ဆက်သက်မဲပေးလည်လာကြရလို့သိရပါတယ်။ဒီသတင်းကိုတော့ဝင်းစော်ကပေးပို့ထားပေးဖြစ်ပါရှင်။ရွှေရံခွဲရန်ကုန်တခွင်သတင်းစုံလေးကိုတင်ဆက်ပေးကြတာပဲဖြစ်ပါတယ်။ကြည့်ရှုပါပေးကြတဲ့ပရိသတ်များအလုံးကိုကျေးဇူးတင်ရှိပါရှင်။